အားလုံးမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာ X Empire ရဲ့စက်တီဘာ19ရက်နေ့အတွက် YouTube episode ရဲ့ကုတ်ကိုမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ YouTube episode ရဲ့ကုတ်ကိုရရှိသွားခြင်းအပြင်မီလီယံနဲ့ကြည့်တဲ့ point တွေကို free ရမှာဖြစ်ပြီးတော့ရရှိလာတဲ့ point တွေကို Quiper Hour တိုးတဲ့နေရာမှာအသုံးပြုနိုင်ပါတယ်Quiper Hour များများရလေ Edro ရရှိတဲ့အခါမှာပုံမှန်များပြတဲ့ Edro ကိုရရှိမှာပဲဖြစ်ပါတယ် YouTube episode ရဲ့ကုတ်ကိုတက်ဖို့ button navigation မှာရှိတဲ့ quick ဆိုတဲ့ထဲကိုသွားပါမယ်အဲ့ဒီ quick ဆိုတဲ့အထက်မှာ YouTube video က daily ရဲ့အောက်မှာနှစ်ခုရှိပါမယ်ပထမ YouTube တစ်ခုကိုနှိပ်ကြည့်ပါမယ်သူ့ရဲ့ affiliate episode 14ဆိုပြီးတော့ဖြစ်ပါတယ်အခုကျွန်တော်မြင်တွေ့နေရတဲ့ episode number နဲ့အခုဒီ video ကိုကြည့်နေတဲ့သူတွေရဲ့ episode number က2ချင်းမှ2ပါလိမ့်မယ်ဒီအတွက်ကြောင့်မို့ကျွန်တော်ဒီ affiliate တွေကိုတူတူပြီးတော့ပြင်ဆင်ထားခဲ့ပြီးသားဒီဘက်မှာပါဆိုတော့ဒီဘက်ကနေပြီးတော့ episode number 1ကနေပြီးတော့78အထိပေါ့နော်ကြည့်ရှုလို့ရပါတယ်ဒါဒီ78ပါအဲ့တော့ဒါကောက်ကို screenshot လေးနဲ့ရိုက်လိုက်ပါပေါ့နော်အဲ့တော့ထက်စစ်ပြီးတော့ကဒီ19ကနေပြီးတော့33အထိထပ်မှတ်ပြီးတော့ပြပေးပါမယ် screenshot လေးရိုက်ပြီးတော့ကိုယ့်ရဲ့ဖြေကိုကိုယ့်ဘာသာကိုရှားဖွေပါပေါ့နော်အဲ့တော့33ကနေပြီးတော့ဒီအောက်မှာ45အထိခုန33ပြပေးပါပြီဆိုတော့ပေါ့ဒီမှာ for game seller ဆိုတဲ့နေရာကနေပြီးတော့45 80ပြခဲ့ပြီးသားဖြစ်ပါတယ်မိမိရဲ့အဖြေကိုမိမိပါသားပဲရှာပါကျွန်တော်ရဲ့အဖြေက episode number 14ဆိုပြီးဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ထည့်ရမယ့်နေရာကမတွေ့ရသေးဘူးဒါကြောင့်မို့ watch video ဆိုတာလေးကိုနေပြလိုက်ပါမယ်ပြိုက်ဒီဖက်ကိုပြန်လာခဲ့ပါဒီဖက်ပြန်လာတော့ဒီမှာ coke ဆိုတဲ့နေရာလေးမှာ episode number 14ရဲ့အဖြေကိုထည့်ပေးရမှာပဲဖြစ်ပါတယ်ဆို episode number 14ရဲ့အဖြေကိုကျွန်တော် notion ထဲမှာထည့်ထားတယ်ဒီနေရာက14ရဲ့အဖြေက3x8.4ဆိုတော့ဖြစ်တယ်တော့ခေါ်ရှိလေโอเคဒီဘက်ပြန်လိုက်မယ်အဲ့တော့ဒီဘက်ကနေပြီးတော့3x8.4ဆိုတော့ထပ်လိုက်မယ် check out ဆိုတဲ့လေးကိုနေကြည့်ကြည့်လိုက်ပါမယ်โอเคဒါဆိုလို့ရှိရင်ပထမတစ်ခုဆက်ပြီးတော့ဖြစ်ပါတယ်ဒုတိယတစ်ခုကိုကြည့်ပါမယ်ဒုတိယတစ်ခုက episode number 45ဆိုပြီးတော့ဖြစ်ပါတယ်အဲ့45ကိုထပ်ဖို့အတွက်ကကျွန်တော်ဒီဘက်မှာကြိုတင်ပြီးတော့ပြင်ဆင်ထားခဲ့ပြီးသားဖြစ်ပါတယ်ဟေးโอเค so နောက်ဆုံးတစ်ခုပါပေါ့เนาะအဲ့တော့2345ဆိုတာဖြစ်ပါတယ်ဒီဖေးကိုပြန်လာမယ် watch video ဆိုတာလေးကိုနေလိုက်ပါမယ် UI ဒီဖေးကိုပြန်လာမယ် 2345 ဆိုတော့ဒီแท้ကို okay sorry ဒီแท้ကိုပြန်လာပြီးတော့2345ဆိုတာဖြစ်ပါတယ် check out ဆိုတာလေးကိုနေပြီးလိုက်ပါအဝိုင်းလေးလည်နေပါတယ်မန်သွားခဲ့သည်ရှိတော့1.9 billion ကိုရရှိသွားပါမယ်โอเคဆိုတော့ခုလောက်မှန်သွားပြီဖြစ်ပါတယ်ယေအားလုံးတပေါ့ပေါ့နားနေမယ်လို့ထင်ပါတယ် daily reward လည်းရှိတာဖြစ်တဲ့ကြောင့် daily reward ကိုလည်းပဲယူပေးလိုက်ပါโอเคဆိုတော့ daily reward ကိုလည်းပဲရယူလိုက်တာအောင်မြင်သွားပြီဖြစ်ပါတယ်ယေအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာတွေ့ပါမယ်အဲ့ဒိုလေးတွေအများကြီးရရှိပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာ